I'm not thinking about the way you keep my world from spinning. I'm just thinking about your eyes. Just don't know if I've been faking or pretending, but I know I never felt so damn alive. I don't know if I believe the information given, that there is someone by your side. Pakongani, Amaro Jumbo to see and women, Piloshin Apollo, Jimba Abo, 1 C and Temme, but not time the copy and white me. Pakong Jaga, Amaro 5 C and Yubame. Living in the power and drop on not to your original living while a wine on Amaro 2 C and I will tap your Yubame. Ako mara lebe ante pian pi yo white ပြီးသွားပြီပေါ့နော် white ပြီးသွားပြီဆိုရင်အနောက်ဖက်ကျမ်းမှာကျဲသီးခွင်းနဲ့ကျဲသီးလေးတက်မယ်အဲ့ဒီနေရာကိုအမတို့1 cm ထားခဲ့မယ်ပြီးတော့လို့ရှိရင်အနောက်ဖက်ချမ်းကိုပေါ့နော်အလှလေးဖြစ်အောင်လို့အမတို့ကြောပေါက်ကိုအ white ကလေးထားမယ်ကိုကြိုက်တယ်လို့ white လို့ရရင်နော်နောက်ချမ်းမှာအမတို့ခါးကိုဖြတ်ချပလိုက်မယ်နော်အဲ့ဒါကဖြတ်ဆက်နေသွားမှာပြီးရင်ခါးကနေဒီအောက်ဖက် skirt အောက်ဖက်ဒီအရှည်က60 cm ယူထားပါတယ်ဒီနေရာမှာဆိုရင်မတို့စကတ်အောက်ဖက်ကိုဝိုက်ဝိုက်ကလေးဖြစ်နေအောင်လို့ပေါ့နော်စကတ်ဒီဘေးရဲ့အပေါ်ဘက်ကို1 cm အပေါ်တက်ပြီးပြန်ဝိုက်ပါမယ်နောက်ချမ်းပြီးသွားပြီဆိုရင်ရှေ့ချမ်းကိုလည်းအမတို့အနောက်ချမ်းအတိုင်းပဲလုပ်မယ်ပေါ့နော်ပခုံးကနေဒီဘက်အတွင်းဘက်ကို2 cm ဝင်မယ်ပြီးရင်5 cm ကဒီရဲ့ပခုံးအကျယ်ပေါ့နော်ပြီးလို့ရှိရင် original living အောက်ကို1 cm ဆင်းမယ်ပြီးရင်ဒီ level လေးကိုအသစ်ပြန်ဝိုက်မယ်အနောက်ချမ်းမှာလိုပဲရှေ့ချမ်းကိုလည်းရင်ပေါ့နော်အမတို့ရဲ့ဂျိုင်းဝိုက်ထားတဲ့ရင်အမြင့်အပေါ်ကို1 cm တက်မယ်ပြီးရင်ခုနကမှထားတဲ့2 cm နဲ့ဂျိုင်းအသစ်ပြန်ဝိုက်မယ်ပြီးရင်အမတို့ရင်ဘက်ကိုလည်းကတ်ချင်တယ်ပေါ့နော်ကတ်ချင်တဲ့အတွက်ကြောင့်မို့လို့အတွင်းဘက်ကို 0.5 စားပါမယ်အမတို့ကပေါ့နော်ရင်အောက်ပိုင်းကိုဖြတ်ဆက်ပုံစံလေးသွားကျင်တဲ့အတွက်ကြောင့်မလို့ခါမြင့်ကနေအပေါ်ကို6 cm တက်ပြီးတော့အဲ့ဟာကိုဖြတ်ချပလိုက်မယ်ပေါ့နော်ပိတ်စညက်တဲ့ခါမှာအမတို့ကခောက်ကြောင်းနဲ့ညက်မယ်နော်ဘေးတောက်ကိုလည်းအမတို့ထပ်လိုက်မယ်နော်အဲ့ဒါမှ F1 F2 ကရေကူးတောက်လှလှလေးထွက်လာမှာနော်ဘေးတောက်ကချုပ်စရာမလိုဘူးဒီနေရာမှာတခုသတိထားမှာကအမတို့ 0.5 စားထားတဲ့နေရာနဲ့မြင်းအစ်စ်ကဆွဲမှာနော်ရှေ့ချမ်းစကတ်ကလည်းနောက်ချမ်းစကတ်နဲ့အတူတူပဲဝက်ဝိုက်ကလေးဖြစ်အောင်လို့အမတို့စကတ်အောက်ချင်မြင်းကနေပေါ်1 cm တက်ပြီးတော့ဝိုက်မယ်နော်ဒီ
F1 မှာပေါ့အမတို့ကခါမရနေအပေါ်5 cm တက်မယ်เนาะအဲ့ဒီပဲချုပ်မယ်ကျန်တဲ့ level မှာ 1.5 ပေါ့နော်ခွဲလိုက်မယ်ခွဲချပြီး level အမတို့ကအကားပုံစံလေးပေါ့နော် level အကွဲပုံစံလေးဖြစ်အောင်ချုပ်မှာပါပတ်တန်လေးအကုန်ပြီးသွားပြီဆိုအမတို့ပိတ်စညက်တယ်ပေါ့နော်ပိတ်စကတော့အရှိချမ်းနောက်ချမ်းအကုန်လေးစားစီညက်ထားတယ်အရှိချမ်းနှစ်ခုပေါ့နော် F1 နဲ့ F2 အမတို့တွဲပြီးတော့ချုပ်ပါမယ်ရှိသမျှလေးစားစလုံးအကုန်တူတူပဲပေါ့နော်တောက်တွေအကုန်လုံးအမတို့တွဲထားတောက်တွေအကုန်လုံးချုပ်မယ်ပြီးရင်ရှေ့ချမ်းမှာလည်း 5cm မှတ်ထားတဲ့နေရာအထိချုပ်ခဲ့မယ်နော်ရှေ့ချမ်းတောက်တွေအကုန်လုံးချုပ်မယ်ပြီးရင်နောက်ချမ်းမှာတောက်တွေကိုတေချာမှတ်ခဲ့မယ်နော်အဲနောက်ချမ်းရဲ့အတွင်းမှာထားမယ့်အလွှာကသူ့ရဲ့ original နဲ့နည်းနည်းပိုတူပါတယ်အခုတောက်တွေအကုန်လုံးချုပ်ပြီးသွားတဲ့အချိန်မှာအဲ့ဒီကွေးနေတဲ့နေရာတွေပေါ့နော်မိဘူးတိုက်ရတာအဆင်ပြောင်းလို့အမတို့ကက်ကြီးနဲ့တောက်လိုက်မယ်ပြီးရင်မိဘူးလေးတေချာဖိတိုက်မယ်နော်တောက်တွေအကုန်လုံးတေချာပြန့်နေအောင်မိဘူးတိုက်မယ်နော်ပြီးသွားပြီဆိုလို့ရှိရင်အမတို့ကရှေ့မှာ5 cm အထိချုပ်ထားတဲ့နေရာပေါ့အဲ့နေရာလေးကိုကတ်ကြီးထောက်ထားမယ်နော်အခုရှေ့ချမ်းတစ်ခုအမတို့တွဲမယ်ပေါ့နော်တွဲတဲ့ခါကျလို့ရှိရင်ပခုံးနေရာအလွန်ကျန်တဲ့နေရာအကုန်လုံးတေချာလေးတွဲပြီးချုပ်ခဲ့မယ်နော်ပင်ရလေးနဲ့တခြားထိန်းပြီးတွဲမယ်အမတို့ပခုံးနေရာပဲခြံထားမယ်လေပင်ရဲ့ဂျိုင်းရဲ့အကုန်လုံးတွဲမယ်နော်ဒီလေပင်နဲ့ဂျိုင်းနဲ့ကိုတွဲပြီးသွားတဲ့အချိန်မှာအမတို့ကအင်ဂျီကိုပြန်လန်ထုတ်မှာပေါ့နော်ပြန်လန်ထုတ်မှာဖြစ်တဲ့ကြောင့်မို့ထောက်မနေအောင်လို့အမတို့အဲ့မှာ 0.5 cm စီကိုအမတို့ညှက်ချပလိုက်မယ်နော်အကုန်ညက်ပြီးသွားပြီဆိုတော့အမတို့ပြန်လန်ထုတ်လိုက်မယ်နော်အတွင်းအလှလေးပေါ်အောင်လို့အခုလိုအင်ကြီးကိုတောင်ပြန်လန်ထုတ်တဲ့အချိန်ပေါ့နော်အချို့နေရာတွေကထောက်နေရဆိုလို့ရှိရင်အက်ကလေးနဲ့ဆွဆွပြီးတော့ထုတ်လိုက်နော်ပြီးသွားပြီဆိုလို့ရှိရင်ထုံးစံတိုင်းပဲအမတို့မီးဘူးလေးတခြားဖိတိုက်မယ်နော်အခုအမတို့အနောက်ချမ်းကိုချုပ်တော့မယ်အနောက်ချမ်းစကတ်ကိုထောက်ရင်ချုပ်မယ်ပြီးရင်သူ့ရဲ့အပေါ်ပိုင်းကကိုယ်တယ်နဲ့အမတို့တွဲချုပ်မယ်နော်အခုမီးဘူးတခြားတိုက်ပြီးသွားပြီဆိုတော့အမတို့စစ်တက်ပါတော့မယ်စစ်တက်တာတော့အမအသေးစိတ်မပြတော့ဘူးပေါ့နော်တကယ်လို့ကိုကနားမလည်ဘူးမသိဘူးဆိုရင်အမကိုပြန်ပြီးတော့မေးပါပေါ့နော်အမအသေးစိတ်ပြန်ပြီးတော့တက်ပြပါမယ်အရှိချမ်းမှာပေါ့နော်အရှိချမ်းကိုတယ်နဲ့အမတို့ဒီအောက်ဘက်ကခါဖြတ်ဆက်နေရာလေးနဲ့အရင်တွဲမယ်နော်အရှိချမ်းစကတ်ကိုအမတို့ချုပ်တော့မယ်ပေါ့နော်ချုပ်တဲ့ချိန်မှာသူ့ရဲ့ original တောက်ထက်အမတို့4 cm လျှော့ပြီးတော့ယူထားတယ်အဲ့လောက်ပဲအမတို့ချုပ်မယ်နော်အရှိချမ်းတောက်ကိုကလေရှေ့ချမ်းစကတ်တောက်ချုပ်ပြီးသွားတဲ့အချိန်မှာခုနအပေါ်ပိုင်းနဲ့အမတို့တွဲမယ်နော်မ
နောက်ချမ်းစကတ်မှာအမတို့ပေါ့နော်အနောက်ဘက်ကို20 cm ခွဲထားပါမယ်အခုနောက်ချမ်းအတွင်းလွှာနဲ့ကိုယ်တဲ့ချမ်းနဲ့တွဲတော့မယ်ပေါ့နော်တွဲတဲ့ခါမှာအမတို့ကအရှိချမ်းနဲ့အတူတူပဲလေပင်းရဲ့နောက်ချမ်းလေပင်းရဲ့ချားရဲ့ကိုတွဲမယ်နော်ပခုံးမပါအောင်เนาะအခုတွဲပြီးသွားတဲ့အချိန်မှာအမတို့အနောက်ချမ်းတစ်ခုမှကျဲသီးကွင်းထည့်ထားရပေါ့နော်အမအဲ့ဒါလေးပြုံးမိသွားလို့ကျဲသီးကွင်းမမိခဲ့ပါနဲ့เนาะရှေ့ချမ်းနဲ့အတူတူပါပဲနောက်ချမ်းကဂျိုင်းရဲ့ဒီ level ရဲ့နေရာတွေကို 0.5 cm ပေါ့နော်အဲ seam allowance လို့ခေါ်မှာသူ့ရဲ့ချုပ်စာတွေကိုအမတို့ညှက်ခဲ့တယ်ထောက်ကြီးဖြစ်မနေအောင်လို့လေအနောက်ချမ်းကိုတော့အမတို့လမ်းမထုတ်သေးဘူး။ဘာဖြစ်လို့လဲဆိုတော့အရှိချမ်းကိုယ်တွေကိုအနောက်ချမ်းရဲ့ပခုံးအထက်ကိုပေါ့နော်အမတို့ငုံပြီးတော့တွဲချုပ်မှာပါ။ပခုံးနေရာမှာပေါ့နော်ထုံးနေရာတို့လိတ်နေရာလို့မဖြစ်အောင်လို့အမအက်ကလေးနဲ့တခြားလေးထိန်းထားတယ်။ထိန်းပြီးတော့အနောက်ချမ်းရဲ့ပခုံးတွေကိုအမတို့ငုံပြီးတော့ချုပ်မယ်ပေါ့နော်။အခုအမပြတဲ့ပုံစံတိုင်းပါပဲ။ပခုံးတွဲချုပ်တဲ့နေရာတွေဟနေရာမျိုးမဖြစ်အောင်လို့တေချာလေးကြည့်မယ်เนาะပင်အက်လေးနဲ့တေချာလေးထိန်းချုပ်ပါမယ်ပခုံးတွဲပြီးသွားတဲ့အချိန်မှာပခုံးနေရာကြီးထောက်ကြီးထူထူကြီးဖြစ်မနေအောင်လို့အမတို့ချုပ်စာတဝဲညချလိုက်မယ်နော်။တေချာလေးချုပ်ပြီးသွားရဲဆိုရင်အမတို့ပြန်လည်ထုတ်လိုက်မယ်။ထုတ်လိုက်ပြီးတေချာကြည့်ပါပခုံးနေရာကြီးဟမနေအောင်အနောက်ချမ်းတော့ကိုတွဲတဲ့အချိန်မှာနော်ကျဲတီးခွင်းထည့်ခဲ့ဖို့မမေ့ပါနဲ့အဲ့ဒါလေးကအမဗီဒီယိုမှာထည့်ရပြဖို့ကြံသွားရတဲ့အတွက်ကြောင့်မို့လို့ပေါ့နော်။တချို့ပေါ့နော်ဟိုကိုကလက်နဲ့ထုတ်လို့မရတဲ့နေရာမျိုးဆိုအခုလိုမျိုးအက်လေးနဲ့လှန်ပြီးတော့ထုတ်ပြီးပေါ့နော်ကွက်တိကြအောင်လို့ဘေးတွဲအမတို့တခုခုချုပ်ပြီးတိုင်းပေါ့နော်မိကူလေးတေချာတိုက်ခဲ့ပါအဲ့ဒါမှအင်ဂျီနဲ့ပြန့်လေးထွက်နေမှာပေါ့နော်အခုဒီဟာဆိုလဲလမ်းထုတ်ပြီးသွားပြီဆိုရင်အမတေချာလေးမိကူတိုက်မယ်ဒါဖဲပြတက်ချင်တဲ့လူတွေပြောနော်ဖဲပြတက်မယ်ဆိုလို့ရှိရင်အကျယ်ကအလေက30အနံက15 cm ယူထားတယ်ပတ်ပတ်လေးကိုချုပ်မယ်နော်ချုပ်ပြီးတဲ့အချိန်မှာအမတို့ကတနေရာမှာတော့အမတို့ gap လေးထားခဲ့မှာအဟာလေးပြန်လည်ထုတ်ဖို့အတွက်အမဒီမှာဖဲပြားလေးလုပ်ပြီးတော့တက်ပြထားရယ်နော်ဒီဖဲပြားလေးကိုကိုကြိုက်မှတက်ပေါ့နော်မကြိုက်ဘူးဆိုလည်းရိုးရိုးရှင်းရှင်းလေးပဲဝတ်လို့ရပါတယ် Take flight. So what if you've been sitting there and thinking all this time? Oh, oh, oh.